မင်္ဂလာပါ။ဟာဒီနေ့ကကျတော့ကိုရှင်နေမင်းอ่ะပေါ့เนาะဒီ wedding ဒီ fashion ပွဲလေးပေါ့เนาะလာလျှောက်ပေးပါလို့ပြောလာပြီးတော့လျှောက်ပေးဖြစ်တာပါ။ဟောဒီ fashion ကတော့ designer စင်တဲ့ fashion ပေါ့เนาะဟောဒါ designer တက်နှင်းတာဆိုရဲအမရဲ့ fashion ပါ။အာ तू อ่ะဒီနေ့ဒီ wedding လေးစီစဉ်ထားတယ်ဆိုတော့မနေ့က fitting သွားချပြီးတော့အာဒီနေ့ဒီဝတ်ဆောင်လေးရှောက်ပေးဖြစ်တာပါဆိုတော့ fashion ကသူ့ခေတ်စီကြောင်းအတိုင်းပြောင်းတာတော့ကောင်းပါတယ်အာဆိုတော့ဘယ်လိုမြင်လဲဆိုတော့fashion ဆိုတာကြီးအမြဲတမ်းစမ်းသင့်နေတာအရင်တော့ဆိုရင်ရှင်ယွန်းဆိုရင်အဲတည်ရမလားအရင်တော့ခေတ်ကဆိုရင်အဲ့လောက်ကြီးတော့ fashion ကိုဟိုထိထိရရဘယ်သူမှလေ့လာလည်းမရှိသလိုဟိုတည်တည်ချာချာလိုက်ပြီးတော့ဟိုလိုက်လောက်တာလည်းမရှိဘူးပေါ့နော်ဒီမှာခေတ်မှာကြတော့အရင်ဝတ်တက်လာကြတယ်ရှင်ယွန်းတို့ဆိုရင်တော့မှလေဟို fashion တွေကိုလေ့လာပြီဆိုရင်ဘယ်လိုမှလိုက်မမီတော့ဘူးသူကဖနက်ပြီးအိတ်အိတ်ပြီးသူ trend နဲ့သူထွက်နေတာပေါ့နော်အဲ့တော့ဘယ်လိုပြောရမလဲ fashion တွေဘယ်လိုပဲပြောင်းသွားပြောင်းသွားအိုအယိုးဆုံးနဲ့အရှိဆုံး fashion တော့သဘောကျပါတယ်ဒါပေမဲ့ကိုကဒီလိုမျိုးအမှုပညာနဲ့ပတ်သက်တဲ့အလုပ်လုပ်နေရတာဖြစ်တဲ့အတွက်တော့ fashion အစီအကြောင်းတော့ကိုကဝတ်ဖြစ်တယ်ဒါပေမဲ့ပုံမှန်ဆုံးတော့ရှင်ကတော့ဘယ်လိုဂျင်းမောင်းမီနဲ့တီရှပ်နဲ့အဲ့လိုပုံစံလေးကိုအခုနောက်ပိုင်းကြိုက်ဖြစ်နေရပေါ့အဲ့တော့ fashion ရေးစီးကြောင်းဘယ်လောက်ပဲပြောင်းပြောင်းအယိုးဆုံးလေးတွေပဲကြိုက်တယ်အယိုးဆုံးကအဆန်းဆုံးပါပဲအဲအဲ့တော့ color ဟာလာတွေပါဟုတ်လေမင်းကလေးဆိုတော့ချစ်တဲ့သူတွေရောရှိရပါတော့ကိုချစ်တဲ့လူလည်းရှိရပါတော့ဒါပေမဲ့ဒါကြီးကကျမရဲ့ချစ်သူပါကျမရဲ့ရီးစားပါဆိုပြီးတော့အဲအဲ့လိုမျိုးပြလို့ဟိုဒီချိန်မှာမကောင်းဘူးပေါ့နော်ဆိုတော့ချစ်တဲ့လူလည်းရှိပါတယ်အမ်အပြင်ရပါပဲ silent လေးထားတာဘယ်ပြောမလဲသမီးဆင်ငယ်မသိဘူးလားလေဟိုကရိုးချင်တာလေတိလားအဲ့လိုဘလို့ပြောအောင်လဲမလဲနည်းနည်းအောင်ရှက်လိုက်ဟိုဘလို့ပြောအောင်လဲသူများရေရိုးတယ်ဆိုတော့ကိုလည်းရိုးချင်တာပေါ့နော်အဲ့တော့ကိုဖြစ်ချင်တာလေးကိုแชร์တဲ့သဘောပါဆိုတော့ချစ်သူရှိလားလို့မေးရင်တော့ကိုချစ်တဲ့လူလည်းရှိရယ်ကိုကိုချစ်တဲ့လူလည်းရှိပါတယ်ဒါပေမဲ့အဲ့ဒါဒီတိုင်းပါပဲဆိုတော့ဒါကျမချစ်သူလို့လည်းပြလို့မရအောင်လေအဲ့တော့ဒီတိုင်းလေးပါတိတ်တိတ်လေးချစ်နေတာပေါ့နော်မသိဘူးအဲ့ဒါလေမတူဘူးတိရောအချစ်ကအရှင်ကနည်းနည်းတော့အတ္တကြီးရယ်ပေါ့နော်ကိုချစ်တဲ့သူကိုကောင်လေးပေါ့နော်ကိုချစ်တဲ့သူကိုကိုတယောက်တည်းဝယ်ချစ်တာလို့ခြင်းနဲ့အရင်တော့ဆိုတော့အဲ့လိုမဖြစ်ဘူးပေါ့နော်ဟိုအချိန်တိုင်းသူ့ကိုမြင်ခြင်းနဲ့အချိန်တိုင်းသူ့ကိုတွေ့ခြင်းနဲ့အဲ့လိုမျိုးပါပဲဆိုတော့လက်တွေ့မှာတော့ကိုကအချစ်ရင်းမှာရမ်းကန့်ကောင်းတဲ့ထဲမှာတော့မပါပါဘူးကိုချစ်တဲ့အချစ်ကဘယ်လိုအချစ်မျိုးလေးနဲ့ချစ်ပါလဲအဲကိုချစ်တဲ့အချစ်ကဘယ်လို့ဆိုတော့ရှင်ရလေချစ်တယ်ဆိုရင်လိုချင်တာရချင်တာပေါ့နော်ဒါမဲ့ဒီလိုပါပဲသူစိတ်ချမ်းသာတယ်ဆိုရင်မရလည်းဘာမှမဖြစ်ပါဘူးချစ်တယ်ဆိုတာကိုချစ်နေရလို့ပဲအချစ်ကအချစ်လို့ပဲချစ်နေရလေးပဲကောင်းပါတယ်အဲ့လိုပေါင်းကျင်တာမပေါင်းကျင်တာလိုချင်တာမလိုချင်တာအဲ့လိုမျိုးတော့မရှိပါဘူးကိုချစ်တဲ့သူပျော်နေကိုလည်းပျော်ပါတယ်အင်္ဂလိပ်ဆိုရင်လိုချင်တာသူချစ်ကိုလိုချင်တာလိုချင်တာလေးဟာချစ်တဲ့သူလိုချင်တာလေးဆိုတော့ဒီလိုပါပဲမသိရဘူးရှက်လာပြီအချစ်ကချစ်ပါပဲလို့ရှင်ရှင်ကအရန်ချစ်တတ်တဲ့မိန်းမပါတော့အဲ့တော့ကိုကလည်းချစ်တတ်တယ်ကိုကိုလာပြီးတော့ချစ်တာကိုလည်းခံချင်ပါတယ်လို့